โอเคทีนี้ကျွန်တော်တို့မလေးလို့တော်တာရေကောင်းတာရေပေါ့နော်အဲ့ဒီမြန်မာစာကြောင်းနှစ်ကြောင်းရေအတိတ်ပြမတူးကွာအဲ့ဒါကိုဘယ်လိုပြောမလဲကြည့်မယ်โอเคပထမဦးဆုံးတလုံးကကျွန်တော်တို့ပန်ဒိုင်းကွာ PANDAI ပန်ဒိုင်းပန်တော့နောက်ကဒိုင်းပါပေါ့နော်ဦးစားနှလုံးပေါက်ပါတယ်ပန်ဒိုင်းရဲ့အတိတ်ပြတော်တယ်လို့အတိတ်ပြရတယ်ကွာတော်တယ်အဲ့တော့အဲ့ဒီတော်တယ်ဆိုတာက तू ကကောင်းတယ်ဆိုတာနဲ့ तू ကအတိတ်ပြမတူးနော်တော်တာနဲ့ကောင်းတာနဲ့အတိတ်ပြမတူးဆိုတော့ဒီပန်ဒိုင်းဆိုတာတော်တယ်လို့အဲ့လိုအတိတ်ပြရတယ်ဆိုတော့โอเคကြည့်မယ်အဲ့တော့ကျွန်တော်တို့ဘယ်နေရာမှာသုံးလဲဆိုတော့ဥပမာဒီလူတယောက်ကအလုလုတယ်ဆိုရင်ကွာအာ तू ကအလုလုတာတော်လိုက်တာဆိုရင်ဒီကပန်ဒိုင်းလားရှေ့က DR ရဲ့အတိတ်ပြ तू နောက်ကပန်ဒိုင်းရဲ့အတိတ်ပြတော်တယ်ဆိုတော့ဒီကပန်ဒိုင်း तू ကတော်လိုက်တာကွာအဲ့လိုမျိုးပေါ့နော်အဲ့လိုအလုတွေဘာတွေလို့တော်တယ်ဆိုလို့ရှိရင်လဲပန်ဒိုင်းလို့သုံးတယ်တော်တယ်တော်တယ်အဲ့လိုမျိုးပေါ့နော်โอเคအဲ့တော့နောက်တစ်ခုကဘာလဲဆိုရင်ကိုကမလေးစကားကိုကောင်းကောင်းပြောတတ်တယ်ဆိုလို့ရှိရင်လည်းအဲ့လိုပဲသုံးပါတယ်အဲ့ဒီပန်တန်းဝင်ယူသုံးပါတယ်ဥပမာမေအာဒီယပန်တိုင်းဂျက်ကမာလာယူအဲ့လိုသုံးပါမယ်ဒီယပန်တိုင်းဂျက်ကမာလာယူရှေ့က DR ရဲ့အတေးပြဘာလဲဆိုရင် तू နောက်ကပန်တိုင်းပန်တိုင်းကတော်တယ်အဲ့တော့ဒီယပန်တိုင်း तू ကတော်လိုက်တာကွာ तू ကတော်တယ်အဲ့ဒီဘာသာပြန်ပြီးသွားရင်နော်နောက်ကဂျက်ရဲ့အတေးပြဘာလဲဆိုပြောတာအဲ့တော့ဒီယပန်တိုင်းဂျက်က तू ကပြောတဲ့နေရာမှာတော်တယ်ကွာ तू ပြောလိုက်တာတော်တယ်ကွာအဲ့လိုမျိုးအဲ့တော့ तू ကပြောတာကိုတော်တယ်တဲ့ဘာလဲနောက်ကမာလာယူပါတယ်မာလာယူရဲ့အတေးပြမလေးစက်မလေးပါလာပေါ့နော်အဲ့တော့ဒီကပန်တိုင်းကြကမလာဘူးဆိုတော့ तू ကမလေးစကားပြောတာ तू ကတော်တယ်အဲ့လို तू ကမလေးပါလာပြောတာတော်တယ်ကွာ तू ကမလေးစကားကျွမ်းတယ်မလေးစကားတော်တယ်အဲ့လိုမျိုးမလေးစကားကျွမ်းတယ်တော်တယ်ပေါ့နော်အဲ့လိုအထင်ပြရတယ်အဲ့တော့ဒီနေရာမှာသိထားရမှာကအဲ့ဒီဘာသာစကားကြီးကျွမ်းတယ်ဆိုလို့ရှင်လဲပန်တိုင်းလို့ပဲသုံးတယ်အလုပ်တွေဘာတွေလုပ်တယ်ကွာဒီကောင်ရှယ်ကျွမ်းတာဒီကောင်ရှယ်ကျွမ်းတာအဲ့ဆိုလို့ရှင်လဲပန်တိုင်းလာတော်လိုက်တာကွာအဲ့လိုမျိုးသုံးတယ်ပေါ့နော်အဲ့တော့ကျွမ်းတာလို့တော်တာလို့ဆိုရင်ပန်တိုင်းလို့ပဲသုံးတယ်အဲ့တော့နောက်တစ်ခုကအဲ့မှာကိုကမလေးစကားကိုတိတ်မတက်ဘူးဆိုဘယ်လိုပြောမလဲတိတ်မတက်ဘူးလို့ပြောတာပေါ့နော်အဲ့ဆိုလို့ရှင်ဒီအတပန်တိုင်းဂျက်ကမလာယူလို့သုံးပါမယ်အဲ့ဒီပန်တိုင်းရဲ့ရှေ့မှာတာလေးကိုပဲထည့်လိုက်ပါမယ်အဲ့ဒီတရဲ့အတေးပြဘာလဲဆိုလို့ရှင်မလို့အတေးပဲရပါတယ်အဲ့တော့ဒီအတပန်တိုင်းဂျက်ကမလာယူဆိုတော့သူကလေမလေးတို့တိတ်မတက်ဘူးအာသူကမလေးတို့တိတ်မတက်ဘူးလို့ပြောလိုက်ရှင်ကဘယ်လိုပြောမလဲလုံးဝမတက်ဘူးလို့ပြောတာမဟုတ်ဘူး तू တခွန်းစားနှခွန်းစားတော့တက်တယ်အဲ့လိုပြောတာပေါ့နော်အဲ့တော့အလုပ်တွေထဲမှာဒီလူကအလုပ်ကိုတိတ်မလုပ်တက်ဘူးဆိုလို့ရှင်လေစာတပ်ပန်တိုင်းဘွတ်ငါတိတ်မလုပ်တက်ဘူးကွာအဲ့လိုမျိုးပေါ့နော်ရှေ့ကဆာယာရဲ့အတိတ်ပဲကကျွန်တော်နောက်ကတရဲ့အတိတ်ပဲကမလို့အတိတ်ပဲရပါတယ်နောက်ကပန်တိုင်းရဲ့အတိတ်ပဲကတော်တာအဲ့တော့ဆာယတာပန်တိုင်းပေါ့နော်နောက်ကဘွတ်ရဲ့အတိတ်ပဲပါလေလုပ်တာဆိုတော့ဆာယတာပန်တိုင်းဘွတ်ဆိုတော့ကျွန်တော်တိတ်မလုပ်တက်ဘူးအဲ့လိုမတိတ်မလုတ်တက်ဘူးလို့အဲ့လိုအတိတ်ပဲရပဲအဲ့လိုအဲ့ဒီနေရာမှာကိုကမလုတ်တက်ဘူးဆိုဘယ်လိုပြောမလဲโอเคဒီနေရာမှာအဖြေကိုသေချာကြည့်ပါအပေါ်ကကျွန်တော်ပြောလိုက်တာကကျွန်တော်ကတိတ်မလုတ်တက်ဘူးလို့ဖြေလိုက်တာနော်အခုအောက်ကအဖြေကကျွန်တော်ပါလေကျွန်တော်မလုတ်တက်ဘူးလို့ဖြေလိုက်တာမလုတ်တက်ဘူးလို့ဖြေလိုက်ရှင်ကကိုကလုံးဝကမလုတ်တက်ဘူးလို့ဖြေလိုက်တာအဲ့တော့ကျွန်တော်တော့ဘယ်လိုဖြေမလဲစာတပ်ပိုလေးပွက်စာယာတပ်ပိုလေးပွက်စာယာရဲ့အတိတ်ပဲကကျွန်တော်နောက်ကတရဲ့အတိတ်ပဲမလို့အတိတ်ပဲရပါတယ်အောက်ကဘိုးလေးရဲ့အတိတ်ပဲတက်တာအဲ့တော့စာယာတပ်ပိုလေးဆိုတော့ကျွန်တော်မလုတ်တက်ဘူးပေါ့နော်โอ้บูลี่อ่ะไอ้เจี๊ยบอ่ะ sorry 9น่ะบูลี่อ่ะ9น่ะกัวตัดเลย9เนี่ยตัดเลยไอ้ลูกไอ้เจี๊ยบอ่ะแล้วซาตาบูลี่ဆိုတော့ကျွန်တော်မတက်ဘူးကျွန်တော်မနိုင်ဘူးไอ้ลูกไอ้เจี๊ยบอ่ะအောက်ကဘွက်ပါတယ်ဘွက်ရဲ့ไอ้เจี๊ยบလှုပ်လာတော့ซาตาบูลี่ဘွက်ဆိုတော့ကျွန်တော်မလုတ်တက်ဘူးလို့လုံးဝကြိုညင်းလိုက်တာအဲ့တော့ဒီနေရာမှာသိထားရမှာကကျွန်တော်ကတိတ်မလုတ်တက်ဘူးပေါ့เนาะကျွန်တော်ကအရင်မကျွမ်းကျွန်တော်တိတ်မလုတ်တက်ဘူးဆိုလို့ရှင်ซาตาပန်တိုင်းဘွက်ကျွန်တော်တိတ်မလုတ်တက်ဘူးနည်းနည်းတော့ရတယ်ပေါ့เนาะကျွန်တော်တိတ်မလုတ်တက်ဘူးအဲ့လိုဖြေလိုက်တာအောက်ကအဖြေကကျတော့စာတပ်ပိုလေးပွက်ကျွန်တော်လုတ်ကိုမလုတ်တက်တာစာတပ်ပိုလေးပွက်ကျွန်တော်မလုတ်တက်တာအဲ့လိုအဲ့ဒီအဖြေနှစ်ခုကိုတသေးကိုယ်ကိုယ်တိပါစေကိုကတတိကိုနည်းနည်းလေးပဲလုတ်တက်တယ်ဆိုရင်အာစာတပ်ပနိုင်ပွက်ကျွန်တော်တိတ်မလုတ်တက်သေးဘူးပေါ့နော်ကျွန်တော်တိတ်မကျွမ်းဘူးလုတ်တော့လုတ်တက်တယ်တိတ်မကျွမ်းဘူးအဲ့လိုအတိတ်ပဲရောက်သွားပါတယ်ဆိုတော့ဒါလိုတိထားပါအဲ့တော့နောက်တစ်ခုကကိုကမလေးစကားပြောကိုကလုံးဝကြီးမပြောတတ်ဘူးဆိုလို့ရှင်တယ်ဒီလိုသုံးပါဆာယတပ်ပိုလေးဂျက်ကမာလာယူလို့သုံးပါရှေ့ကဆာယာရဲ့အတိတ်ပဲကကျွန်တော်နောက်ကတရဲ့အတိတ်ပဲကမနောက်ကဘိုလေးရဲ့အတိတ်ပဲကနိုင်နေတက်တယ်အဲ့တော့ဆာယတပ်ပိုလေးဆိုတော့ကျွန်တော်မတက်ဘူးကွနော်အဲ့ဒီဘာသာပြန်ပြီးတော့နောက်ကဂျက်ရဲ့အတိတ်ပဲကပြောတာအဲ့တော့ဆာယတပ်ပိုလေးဂျက်ဆိုတော့ကျွန်တော်ကမပြောတတ်ဘူးပေါ့နော်ဘာလဲနောက်ကမာလာယူပါတယ်မလေးစကားပြောတော့ဆာယတပ်ပိုလေးဂျက်ကမာလာယူကျွန်တော်မလေးတို့မပြောတတ်ဘူးโอเคအဲ့ဒီစာကြောင်းကမလေးတို့မပြောတတ်ဘူးဆိုတော့ကို तू ကလုံးဝကြီးငင်းချလိုက်တာဖြစ်ပါတယ်အဲ့ဒီရဲ့အောက်မှာနောက်တစ်ကြောင်းလာမယ်ဆာယတဗန်တိုင်းဂျက်ကမာလာယူအဲ့လိုပြောရင်ကြတော့ကိုကကျွန်တော်မလေးတို့တိတ်မကျွမ်းဘူးလို့အတိတ်ပဲရပါတယ်မလေးတို့တိတ်မပြောတတ်ဘူးလို့အတိတ်ပဲရပါတယ်ဆိုတော့ကိုကမလေးစကားပြောကွာကိုကတစ်လုံးစာနှလုံးစာတော့တတ်မယ်ဒါပေမဲ့အရင်မကျွမ်းဘူးအတိတ်ပဲရပါတယ်အဲ့တော့ဆာယရဲ့အတိတ်ပဲကကျွန်တော်နောက်ကတရဲ့အတိတ်ပဲကမပေါ့နော်နောက်ကပန်တိုင်းရဲ့အတိတ်ပဲက
จวนเนี่ยตัดเลยบอกว่าโอ้ตอเลยบอกว่า sorry ตอเลยบอกว่าเออซาตาปันไดซอจนเราไม่ตอวูจนเราไม่จวนวูไอ้บาตาเปลี่ยนไปด้วยนะแล้วก็บาเลยจักแกก็ပြောဒီနောက်ကမာလာယူပါတယ်မာလာယူကမလေးစကယ်ပြောဆိုစတပ်ပန်းနိုင်ကြကမာလာယူကျွန်တော်လည်းမလေးလိုသိမ့်မကျွမ်းဘူးကျွန်တော်မလေးလိုသိမ့်မရဘူးအဲအဲ့လိုမျိုးပေါ့နော်အဲ့ဒီအတေဘေကကျွန်တော်မလေးလိုနည်းနည်းနည်းလေးတော့ရတယ်အရင်မကျွမ်းဘူးအတေဘေရတယ်ဆိုတော့ဒီနေရာမှာဓာတ်ယူတသိကုတ်ကတိဖို့လိုပါတယ်အဲ့ဒီပန်းတိုင်းရဲ့အတေဘေတူတာဘာလဲဆိုရင်ရှိသေးတယ်သူက bagus b a g u s bagus bagus ရဲ့အတေဘေကသူကကောင်းနေလို့အတေပြရတယ်ကွာကောင်းနေကွာအဲ့ဒီကောင်းတာကိုကြောင့်သူကများသောအားဖြင့် emotional ပိုင်းဆိုင်ရာဒီခံစားမှုပိုင်းဆိုင်ရာမှာတုံးနေဥပမာဂျာတူးသူကရန်ကောင်းနေအဲ့ဆိုဘကုစလာကောင်းလိုက်တာအဲ့ဆိုကိုမုံစားနေမုံကအင်မတန်ကောင်းနေတယ်ဘကုစလာကောင်းလိုက်တာအဲ့တော့သူကအရသာနဲ့ပတ်သက်တာကိုတုံးနေကွာဥပမာဘာပဲလှုပ်လို့ကွာအဲ့လိုမျိုးသိတယ်မလားလီလီတိုက်လိုက်လို့ကောင်းနေဆိုလို့ရှင်လဲဘကုစအရာတန်းနဲ့ပတ်သက်ရင်ဘဂုစအဲ့တော့ဘာပဲလုပ်လို့ကောင်းနေဆိုရင်ဘဂုစလို့ပဲသုံးပါတယ်အဲ့တော့ရှေ့ကဒီပန်တိုင်းနဲ့ဘဂုစဆိုတာကအတိတ်ပဲမတူပါဘူးပေါ့နော်အဲ့တော့ဒါလို့သေးသေးကိုယ်ကိုသိပါ Okay ဆိုတော့ video တနေ့ရှိသွားရဲ့ဆိုတော့ see you next video bye bye